အားလုံးပဲမင်္ဂလာပါနော်အားလုံးကြည့်ကြည့်နေကိုအားချင်းကျောင်းဆရာပွဲလာပါပြီအားလုံးပဲပြည်လို့လိုက်ရှယ်လုပ်ရအားပေးကြပါနော်ကျွန်တော်တိုင်ရင်ဘုရားကြည့်ပြရတယ်တဲ့ဆက်သိတော့မဆောအားလုံးကြည့်ကြည့်နေကျောင်းဆရာအားထက်ပွဲလာပါပြီနော်ကျော်ไปเลยแล้วแล้วเอาไปก่อนเนาะเดี๋ยวเดี๋ยวเจ้าเสียอ้าแท้แกกอซีลาอ่ะเดี๋ยวไปเลยไปเลยอ้าแท้เจ้าเสียแล้วกงซอดได้เลยสุดแล้วเนาะเอามาจี้ได้อ่ะลิ้นแทงอ่ะครับโอเคဒီဘက်ကပဲဒီဘက်ကရအောင်ဟုတ်ကဲ့ရရင်ပြောပေးမယ်နော်ကိုမင်းလာပါနော်ကိုမင်းပွဲမတည်တာပါဒီမှာကိုမင်းကဒီမှာအောက်ပါအမလေဝလေးတောင်းလိုက်ပြရလိမ့်မယ်နော်ဝမ်းလက်ပါလောက်ဝမ်းမှာဘူးလက်ပါဘောမရပါဘောကူလေဟိုဘက်ကလေဘောကရမှာဘောကဘောကဒီ200တော့မင်းတို့ဘယ်လိုတက်ပါလဲချိန်ဘူးလက်ပါကျွန်တော်မယူတော့ပါနဲ့ဝေးလက်တူပါပြပြခွဲလိုက်တော့အိတ်ဝဖြစ်ပြီပြပြရောအိတ်ဝဖြစ်ပြီခွဲလိုက်တော့အိတ်ဝဖြစ်ပြီပြိတ္တတွေအကုန်လုံးဒီဘက်မှာစုနေတော့ဘုဘကနေပူတော့ဒီဘက်ကိုပြန်စုတာမရဘူးနောက်ပြီးအော်ပါပါရေးနောက်ပဲခုကဒီပါပြီးရောပါဟယ်လိုဟုတ်ကဲ့ကျွန်တော်ဆောက်ရအောင်ပြောဒီဘက်ကအဲ့ဒီဘက်ကလည်းပဲငါတော့ဆောက်ရအောင်ဟုတ်ခဏကျွန်တော်မေးကြည့်တာဟုတ်ပြန်ဆက်ပြီနော် 4-3 ပါအဲ့ဒီဘက်ကလည်းပဲငါတောင်းတယ်ကိုကမလုံးနဲ့
3 5ပါfight 3ပါ fight 3ပါကိုစီလာ fight တွေတွေးနေဟမ် joy ပြန်ရစ်တယ်3 5ပါရပြီပြပြီအဲ့ဒါကပြရရနဲ့ဟုတ်တယ်ဟမ်ဘယ်လိုနဲ့ဟုတ်ပြီကာသားရဲ့ဘယ်လိုပါဒီမလိုက်နဲ့ဘယ်ချလာလိုက်好了下面走吧哎哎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 哎ဘောဒါလည်းမောင်ကြီးစားရကဘုရားမင်းပြမယ်တို့ပါ7 4ပါဟုတ်ပါဟာဟုတ်တယ်7 4ပါ7 4ပါဘယ်လိုပြောပြီစားရကမင်းပြလို့ဒီကအကြိုက်လို့ဒူးယူပြမယ်ဟုတ်ပါဟုတ်တယ်မှာတော့ဘာကစလန်ဟေးဖိုးစမ်းပါဘာလို့လဲကိုညီကောင်းပါဗျာကိုဝိုင်းကောင်းတယ်ဒါပဲဖို့ပါအခုလေးနေပါအာဆရာလေးကောင်းတယ်အမေတို့ကသားဖို့တယ်ဟုတ်ကဲ့ဟုတ်ကဲ့ကိုကျော်တယောက်ပဲအမေတို့ကပါတယ်ဖို့တယ်အေးတော့တော့ပြီမမတ်တော့လေကံယုံကြည်ကြမှာရကြပြီးမှမဟုတ်တော့ဘူးကွာဟုတ်ပါဘူးဟုတ်ပါတယ်တော့တော့ပါဘူးဟုတ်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 ပါဘူးဟ
对了 ，seven eight 吧。7吗？加油吧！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 A 7吗？加油吧！那我那东西比谁呢？又叫你讲了。哎吧。我今天都不够高呢。加油吧！等着不给对付了。来，A 吧。来，A 吧。哎，来吧！啊，机会来了！来吧！哎，来吧！来吧！加油吧！来！啊，慢点下吧！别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 ！来嘛！你买那公路送去吧嘞，喏。来了吧？还有说吗？哦。干不在那边，干不回你那了瓜。哦哦哦，这几爷漏来的漏。哎，接龟，接龟，接龟。哈哈哈哈哈哈！哈哈哈我捏不高了，捏高哪？那我们丢娃娃呢？估计嘛，本来的捏哪里，捏哪里丢了。哈哈哈哈哈！好吧，好歹气功太了，笑你啦！那我吧。搞买过，他搞买过，完了吧？完了吧？
လာအော်ပါဆရာလေးလည်းရောင်းမြန်ပြီဗျ။ရောင်းပါ။မရောင်းလည်းဘာလို့မပြော။ဒီကုန်းကျွန်တော်ကျန်တယ်။ဟောဒီမတ်တီးရေ။ဒီတိုင်းကဒီခြေတော့ထုတ်ပြီးသား။ 1 over one over two over two over လောက်လောက်သွားတာနော်ကိုစားရင်မင်္ဂလာပါဗျ white one မှာ white one မှာလိုက်ပါ white one ဆရာမလို့လေအေးတော့ဝယ်မှာဘယ်လာနေပါနေပြီအာတိတ်တာတလုံးမှန်သွားပြီဗျအားလုံးပဲเนาะပြည်သူတိုင်းတော်ဘက်ကနိုင်သွားပါเนาะ